မမူရီပထမဦးဆုံးအနေနဲ့ Black Money Campaign ဆိုတာပါလဲဘလို့လှုပ်ရှားကြပါလဲပြီးတော့ဒီ campaign လုပ်ရတဲ့အကြောင်းရင်းနဲ့ပတ်သက်ပြီးအရင်ဆုံး radio ပြည်သက်တွေကိုဝေမျှပေးပါအောင်ဟုတ်ကဲ့မင်္ဂလာပါညီမလေးရေ Black Money Campaign ဆိုတာကအာနာလူအကြံဖက်စစ်တက်စီကိုလက်ရှိမှာငွေလွှဲမှုတွေလုပ်နေတဲ့ဒီနိုင်ငံသားငွေတွေရတန့်ဖို့အတွက်နိုင်ငံတကာစီးပွားရေးလုပ်ငန်းတွေကိုနှိုးဆော်တဲ့ campaign ပါပေါ့နော် အဓိကသူတို့ပေးနေတဲ့ပဆန့်တွေကမြန်မာပြည်မှာလူတွေကိုတည်နေတယ်၊သွေးဆွနေတယ်ပဆန့်တွေဆိုတာကိုဖော်ပြတဲ့လှှရှားမှုပါဘလက်မန်နီကမ်ပိန်းကိုပြည်ပနဲ့ပြည်တွင်းနှစ်ခုလုံးမှာလုပ်ဖို့ရည်ရဲတယ်ပြည်ပကိုတော့အဓိကထားဥတီတယ်ပေါ့နော်အဲပုံမှန်ဆန္ဒပြတာမျိုးမဟုတ်ပဲမြေပြင်ဒီမိုစထရေးရှင်းတယောက်ဆောင်မှုပုံစံလေးလုပ်မှာပါ ဒီ online campaign လေးပါဝင်ပါတယ်လက်ရှိမြန်မာပြည်เนี่ยတွဲပြီးစီပွားရေးလုံနေတဲ့နိုင်ငံတွေအကုန်ပါတယ်ပေါ့เนาะချို့နိုင်ငံတွေကဆင်ကြပြေးတယ်သူတို့စစ်တပ်เนี่ยအလုပ်တွဲလောက်တာမဟုတ်ဘူးမြန်မာပြည်အစိုးရဌာနတွေကိုငွေလွှဲတာပဲပေါ့เนาะအခုချိန်ကစစ်တပ်ကအာလုံးကိုထိချုပ်ထားတဲ့အပေါ်မှာလွှဲတဲ့မြောက်ပုဆန်ကစစ်တက်စီပဲရောက်ပြီးအဲ့ပုဆန်တွေအကုန်လုံးကပြည်သူလူထုကိုတတ်နေတဲ့လက်နက်ကြီးဇံတွေပဲဖြစ်နေတယ် ကကြင်ပြည်နဲ့ကင်ပြည်နဲ့မှာဘုံကျဲခံခဲ့ရတဲ့လေရင်လောင်စာစီလောင်စာပစံတွေပဲဖြစ်တယ်ပေါ့နော်အဲလူခွင့်ရေးချိုးပေါမှုလူမျိုးတုံးတက်ပြတ်မှုလူသားမျိုးနွယ်အပေါ်ကျူးလွန်တဲ့ဒီရာဇဝင်းမှုစစ်ရာဇဝင်းမှုဓာရီကိုကျူးလွန်ဖို့ထောက်ပတ်နေတဲ့ပစံတွေဖြစ်နေတယ်ဆိုတာကိုဒီနိုင်ငံတကာစီပွားရေးလုပ်ငန်းတွေပို့ပြီးအာယုံဆိုင်လာသူတို့ကိုယ်တိုင်းမြန်မာပြည်သူလူသူနဲ့အတူပူးပေါင်းဖို့နှိုးဆော်တဲ့ဒီကမ်ပိန်းလှုံ့ရှာမှုပါပေါ့နော်ဟုတ်ကဲ့ ဘလက်မနီကမ်ပိန်းရဲ့ယူရက်ချက်ကဘာလဲဆိုတာလည်းပြောပြပြပအောင်ရှင်အဲအဓိကကမ်ပိန်းရဲ့အဓိကယူရက်ချက်ကဒီပြည်သူပြည်သူတွေဒီမိုကရေစီမရမချင်းပြည်သူအစိုးရပြန်မတက်မချင်းမြန်မာနိုင်ငံကိုပေးရမယ့်ဒီနိုင်ငံသားတွေကိုပေါ့เนาะဒီဗန်တစ်ခုမှာတင်ထားပြပပါအဓိကအကြံဖက်စစ်တက်စီပုစံတွေထက်မလွဲပူပါအဲ့ပုစံတွေတော့မြန်မာပြည်မှာလူတွေတည်နေတယ်ဆိုတာကိုသိစေချင်တာပါ ဘယ်နိုင်ငံတွေမှာဒီကမ်ပိန်းကိုလုပ်ဖို့ရှိလဲအမအ88နိုင်ငံကဒီတိုတယ်ယေနန်ကုမ္ပဏီတစ်ခုကအဓိကဖြစ်ခဲ့တယ်ပေါ့နော်အခုတော့ယေနန်ကုမ္ပဏီက၅ခုဖြစ်နေပြီအဲ့ဒီအပြင်အချာစီဘွားရေးကဏ္ဍကလုပ်ငန်းတွေလည်းရှိနေပြီဘဏ်တွေလည်းပါတယ်အမတို့ဘလက်မန်နီကမ်ပိန်းကလက်ရှိပြတ်မှတ်ထားတဲ့အဓိကနိုင်ငံတွေကတော့အမေရိက UK တောင်ကိုရီးယားပြင်သစ်ထိုင်းစင်ကာပူမလေးရှားအိန္ဒိယနဲ့ဒီဂျာမန်နိုင်ငံတွေပါ ချာနိုင်ငံတွေကတော့ဒီဂျပန်၊အော်စတြေးလျ၊네덜란드၊ history ၊ norway ၊အီတလီ၊ဆွီဇာနဲ့အာဆီယံလည်းပါရတယ်ပေါ့နော်။နောက်ထပ်စစ်တက်နဲ့ခြေစမ်းမှုရှိနေတဲ့နိုင်ငံတွေလည်းခြုံဆန်းနေတာ၄ရှိပါတယ်။နိုင်ငံတကာမှာဒီ campaign ကိုပြုလုပ်သွားမှာပါပေါ့နော်။ အဲတချို့နိုင်ငံတွေကစစ်တပ်နဲ့ដៃညှိဆက်နွယ်မှုရှိနေတယ်။အဲငွေလွဲပြောင်းမှုတွေ၊နှီးပညာလွဲပြောင်းမှုတွေလုပ်နေတယ်။တချို့နိုင်ငံတွေကတော့ဒီကုမ္ပဏီတွေရဲ့နောက်ကွယ်ကရှယ်ယာရှင်တွေစီးပွားရေးမိတ်ဖက်တွေအနေနဲ့ပါဝင်နေကြတယ်ဗောနော်။အမားတို့ကဒီအချက်လက်တွေကိုဒီသေချာတုဒေသနာလုပ်တဲ့ Justin for Myanmar ကလည်းအချက်လက်တွေထောက်ပြပေးတာရှိတယ်ဗောနော်။ ब्लड मैनी कैंपेन ကဘယ်တော့စပါလဲဘယ်လိုပုံစံနဲ့စပါလဲနောက်ဘယ်လိုချိန်ဆက်မှုတွေရှိနေပြီလဲ ब्लड मैनी कैंपेन နဲ့ပတ်သက်ပြီးပြည်ပရောက်မြန်မာတွေကပြည်တွင်းကတော်လရင်လူမှုကိုပါသတင်းစကားအမှားပါကျဉ်တာမျိုးရှိရင်ရေဒီယိုကတစင့်ကြောပြပြီးပါအောင်မှမိုးရေနိုင်ငံတကာမှာရှိတဲ့ဒီပြည်ပရောက်မြန်မာတက်ကြလှောက်ရှားသူတွေနဲ့ဆက်သွယ်နေတယ်လို့ဒီအဲ့ဒီနိုင်ငံတွေကဒီမိုကရေစီအရေးတက်ကြလှောက်ရှားသူတွေနဲ့ချိန်ဆက်လိုရအောင်ကြိုးစားနေတာရှိပါတယ် အခုအခုလာမယ့်ဒီအဂုလာ9ရက်နေ့8ရက်မှစလို့ရှိရင်ဒါ၈လေးလုံးလူလူအရေးတော်ပေါ့33နှစ်မြောက်ပေါ့เนาะဒါជីပ့မယ်ဒီနော်ဝေး UK စတဲ့ဒီနိုင်ငံအချို့မှာလည်းဒီ Black Money Campaign မြေပြင်လှုပ်ရှားမှုလုပ်ဖို့ရှိသလိုဒီနိုင်ငံတကာအနေနဲ့လည်းအဲ့ဒီနေ့မှာဒီ Black Money Campaign ကို online campaign အနေနဲ့လည်းဟောလှုပ်သွားมาပေါ့เนาะဟုတ်ကဲ့ဂျာမနီမှာလည်းမြေပြင်កော online កောလှုပ်ရှားမှုတွေလှုပ်သွားมาဖြစ်တယ် အဲဘလတ်မနီကမ်ပိန်းနဲ့ပတ်သက်ပြီးတော့အဲပြည်ပရောက်မြန်မာတွေရောပြည်တွင်းမှာတော်လိုင်းရေရဲဘော်တွေရောပါဝင်ပေးကြဖို့ကျွန်တော်တို့အနေနဲ့မိတ္တရက်ခံတောင်းဆိုချင်ပါတယ်အားအလုံးကိုကျေးဇူးတင်ပါတယ်အရေးတော်ဘုံအောင်ရမီဟုတ်ကဲ့ပါတော်လိုင်းရေဒီယိုပရိသတ်တွေလည်းဘလတ်မနီကမ်ပိန်းအကြောင်းကိုနားထောင်ပြီးပြီဆိုတော့စစ်တပ်ရဲ့စီးပွားရေးထောက်တိုင်ကိုပိတ်ဖို့တားဆီးဖို့အရေးတကြီးလိုအပ်ပါတယ်အချမ်းဖတ်စစ်တပ်ကနိုင်ငံသားဝန်ကြီးရရှိမှုတွေရက်တန့်ဖို့ ပြည်တွင်းပြည်ပမြန်မာတွေအကုန်လုံးကိုတက်နိုင်တဲ့ဒီနဲ့ Blood Money Campaign ပါဝင်ချဖို့ Federal FM ကနေနှိုးဆော်လိုက်ပါတယ်